စင်ကာပူနိုင်ငံမှာကျင်းပခဲ့တဲ့ Little Miss 2015ပြိုင်ပွဲမှာဆုရယူနိုင်ခဲ့သလိုမိဘရဲ့စီးပွားရေးလုပ်ငန်းတွေမှာလည်းဝင်ရောက်ကူညီလှုပ်ကိုင်ပေးနေတယ်။အသက်၈နှစ်အရွယ်အလှမဲ့နီကိုရဲ့အကြောင်းကိုရုပ်သံမတန်းအနေနဲ့ MCN သတင်းတော်ဟင်းကိုကတင်ဆက်ပေးသွားမှာဖြစ်ပါတယ်။နိုင်ငံတကာအဆင့်အလှမဲ့ပြိုင်ပွဲတွေမှာဝင်ရောက်ရှင်ပြိုင်ပြီးစုစုစည်စည်ကိုရယူနိုင်ခဲ့တဲ့မြန်မာနိုင်ငံကအလှမဲ့တွေများစွာပေါ်ထွက်လာခဲ့ပါတယ်။ဒီလိုများစွာပေါ်ထွက်လာခဲ့တဲ့အလှမဲ့တွေဟာနိုင်ငံရဲ့ပြောင်းလဲတိုးတက်လာမှုတွေကတစ်ခုအပါဝင်ဖြစ်ပါတယ်။နိုင်ငံတကာအစိုးရပေါ်မှာမြန်မာနိုင်ငံကိုစားပြုပြီးလူမျိုးပေါင်းစုံနိုင်ငံပေါင်းစုံကအလှမဲ့တွေနဲ့ရှင်ပြိုင်ကစုစုစည်စည်ကိုစုကူးနိုင်ခဲ့တဲ့အသက်၈နှစ်ရွယ်ကလေးငယ်လေးတယောက်ရှိပါတယ်။သူကတော့စင်ကာပူနိုင်ငံမှာကျင်းပတဲ့ Prince and Princess International 2015ပြိုင်ပွဲမှာ Little Miss ကောင်းလျောင်ကနေဝင်ရောက်ရှင်ပြိုင်ပြီးChina vs Bavaria အဝတ်စုကိုရယူနိုင်ခဲ့တဲ့အလှမဲ့ Nico ပဲဖြစ်ပါတယ် Miss Prince and Princess International 2015 Little Miss Myanmar International အနေနဲ့ပြိုင်ရတာပါမိမိအိမ်မှာသွားပြိုင်တော့ Child vs Bavaria Awards ရခဲ့ပါတယ်ပြိုင်ပွဲမှာဝင်ရောက်ရှင်ပြိုင်မှုအတွက်မြန်မာယူရတံငယ်တော်အကာရီအလှမဲ့တွေရဲ့လမ်းလျှောက်ဟန်တွေကိုဝိုင်းရင်ဆီယမတွေရဲ့တင်ကြားမှုတွေနဲ့စနစ်တကျတင်ကြားခဲ့တာကြောင့်ဒီလိုအမှုပညာနဲ့ပတ်သက်တဲ့ပင်ကိုဆွဲရင်ပြိုင်ပွဲတွေမှာဆုရရှိဖို့အတွက်မျှော်လင့်ထားခဲ့တာပါဒါပေမဲ့သူ့ရဲ့အမှုပညာပင်ကိုဆွဲရင်ထက်ဘာသာစကားပေါ်ကျွမ်းကျင်ပန်းတန်းစားပြောဆိုမှုတွေကိုအကဲဖြတ်အမှတ်ပေးဒိုင်လူကြီးတွေကသဘောကျခဲ့တာကြောင့် China Bus Portfolio အဝတ်စုကိုရယူခဲ့တာဖြစ်ပါတယ်တဲ့ပြိုင်ပွဲမှာမိမိကိုသူဒိုင်းနေမမျိုးမေးရဲ့တဲ့နေနဲ့နေတို့နိုင်ငံမှာတဲ့ကတ်တုန်းကားကြီးကြည့်ရမလားလို့မြတ်အန်လို့ဒါကတ်တုန်းကားလေတဲ့တောမန်ဂျယ်ရီလို့ပြောလိုက်တယ်နေကဘာဖြစ်လို့အဲ့နေရာကိုကြိုက်ကြလဲသူတို့နေရာကရှိရလို့လို့တောမန်ဂျယ်ရီနဲ့ဘယ်သူ့ကိုပို့ကြိုက်လဲဆိုတော့မြတ်ဂျယ်ရီကိုပို့ကြိုက်တယ်လို့ဘာဖြစ်လို့ကြိုက်တာလဲဆိုတော့သူကအကောင်လေးလေးတိတိလေးပြီးလို့ရှင်သူကအများကြီးပဲရှုံးနေရလို့အဲ့အကြောင်းလို့သမီးကြိုက်ဂျယ်ရီကိုကြိုက်တာပါလို့သမီးပြောလိုက်ပါတယ်ဒိုင်းနီသောမဆာတင်တော့နိုင်ငံသားတွေကြီးပဲတင်တာပေါ့ဘယ်နည်းဖြစ်ဖြစ်နိုင်ငံသားတွေကြီးပဲဒါပေမဲ့နိုင်ငံသားတယောက်တည်းပဲမဟုတ်ဘူးဟိုဗမာလိုပြန်ရှင်းပြမလို့လူတယောက်တော့ခေါ်ရပါတယ်မမီအစအောင်ကတော့အဲ့လိုမျိုး English လို့တော့မကောင်းဘူးပေါ့လူရှင်းမမီကျောင်းတက်တယ်ကွာအဲ့ဘာကြောင့်၃နှစ်လောက်ရှိပြီလားမသိတက်တယ်တန်နဲ့အဲ့ကြောင်နေပဲမမီးအင်္ဂလိပ်စာရလာပဲ Prince and Princess International 2015ပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်ဖို့အတွက်သူ့မိခင်ကဒေါ်လာနှုတ်ဆင်းစင်မှာစီရင်ပေးသွင်းခဲ့တာဖြစ်ပြီးပြိုင်ပွဲမှာအနိုင်ရရှိဖို့အတွက်နိုင်ငံတကာကပြိုင်ပွဲတွေကိုဝင်ရောက်ရှင်ပြိုင်တဲ့အတွေ့အကြုံရရှိစေဖို့နဲ့မိမိကိုယ်ကိုမိမိအားကိုးယုံကြည်မှုတွေရရှိစေဖို့အတွက်ရည်ရွယ်ခဲ့တာပဲဖြစ်ပါတယ်ဒါပေမဲ့ပြိုင်ပွဲမှာစုစုစည်ရယူခဲ့တဲ့အတွက်တမိဖြစ်သူတို့ကိုယူဝမ်းသာရသလိုကလေးပညာရေးအတွက်ထားရှိတဲ့အိမ်မက်တွေအတွက်လည်းစိုးရိမ်မှုတွေရှိလာခဲ့ပါတယ်။အဓိကကကလေးကိုအတွေ့အကြုံရစေချင်တာပေါ့နော်။ဟိုနိုင်ငံတကာမှာဘလို့ပြိုင်ပွဲတွေရဲ့ဟိုအတွေ့အကြုံရစေချင်တာရဲ့။နောက်ပြီးသူကလည်းဟိုဝါသနာလေးလည်းပါတော့ကလေးကိုပျော်စေချင်တဲ့သဘောပါ။မိခင်တယောက်အနေနဲ့ကြတော့သူ့ကိုအောင်မြင်စေချင်တာလည်းပါဖြစ်စေချင်တာလည်းပါပေါ့နော်မရည်ရွယ်ဘူးစုရရမယ်လို့လုံးဝဟိုသူ့ကိုတခြားပိုင်းတွေပြင်ဆင်ပေးခဲ့တယ်မှာအင်ဂျီဥပစာပိုင်းတို့မိတ်ကပ်ပိုင်းတို့ဟိုတဲလန်ပိုင်းတို့ပြင်ဆင်ပေးခဲ့ပေမဲ့သူရသွားတဲ့စုကအဲ့စုတွေတခုမှမဟုတ်ခဲ့ဘူးဆိုတော့ဟိုဝမ်းလဲတာတယ်အရင်လဲ surprise ဖြစ်သွားတယ်ပေါ့လေစကတည်းကဟိုမလာနုလည်းပြောထားဟိုမလာနုကလည်းရှင်းပြထားပြီးသားခလေးကိုအရင်ကြီး pressure မပေးနဲ့ request လည်းအရင်မလုပ်နဲ့သူ့ရသည်ဖြစ်စေမရသည်ဖြစ်စေခလေးရဲ့ဒီရှင်ပြိုင်မှုပေါ်မှာမူတည်ရဲ့သူ့ရဲ့ဝါသနာပါရလှုပ်ရှင်တာလှုပ်စေထငိုနေရင်တော့မှဟိုဘမကိုကမပြောနဲ့ပေါ့လေသူပြောသလိုနေပါစေပေါ့နော်အဲ့ဒီတည်းမှာဒီသူ့ရတယ်ဆိုတော့ဟိုသူဒိုင်နဲ့အမေဖေမှာသူ့ရတယ်ပေါ့နော်အဲ့မှာသူ့ရတယ်ဆိုတော့အတိုင်းမသိဘူးဝမ်းသာတယ်နောက်ပြီးဟိုခလေးနဲ့ပတ်သက်ပြီးတော့ဟိုပြောချင်တာဟိုပညာရေးပိုင်းရောဒီအမှုပညာပိုင်းရောဟိုမျှပြီးတော့ဗောလေသူအရေးကြီးလဲအမှုပညာပိုင်းကိုဟာပိုးတွေသွင်းပြီးတော့ကျွန်တော်ရိုက်တောက်လျှောက်လောက်ရမယ်လို့လဲအဲ့လိုလဲဟိုမှာမဖြစ်ထားဘူးဗောစာပိုင်းကိုတော့ဖိဖိစီစီလုပ်ဖို့တော့သူပြောထားတယ် Maria အလာမဲနီကိုဟာပုဂ္ဂလိကအကြောင်းတစ်ကြောင်းဖြစ်တဲ့
Asia Language and Business Academy မှာရည်ရွယ်သူကိုတက်ရောက်သင်ကြားနေတာပဲဖြစ်ပါတယ်။သူတက်ရောက်သင်ကြားနေတဲ့အကြောင်းကဆရာမတွေရဲ့သင်ကြားပြသမှုတွေနဲ့ပြောဆိုနေထိုင်မှုတွေကပြန်မှုမှာစူရရှိဖို့အတွက်အဓိကကျတဲ့အထောက်ပံ့တစ်ခုဖြစ်စေခဲ့တာပါ။အကြောင်းကပြောင်းရတဲ့အချိန်မှာမိဘတွေရဲ့စီးပွားရေးလုပ်ငန်းတွေနဲ့အိမ်တော်မှုလုပ်ငန်းတွေမှာတနင်္လာပိုင်းဝင်ရောက်လုပ်ကင်ပေးရတာပါ။ဒီလိုလုပ်ကင်ပေးရတာဟာရှေ့ဆက်ရှောက်လန်းရမယ့်ဘဝမှာကြုံတွေ့ရမယ့်အခက်အခဲတွေကိုအောင်မြင်စွာဖြတ်ကျော်နိုင်စေဖို့အတွက်ရည်ရတာလို့သူမိခင်ကဆိုပါတယ်။ဆိုင်မှာခိုင်းတာဟိုဒီသူ့ကိုဟိုဘယ်လိုပြောရမလဲ။အမကသူ့ဒီတိုင်းပဲအားမနေခိုင်းဘယ်လိုပြောရမလဲ။သူတခခုပေါ့လေဟိုဥပဂိမ်းစောင်းနေမယ်အဲ့လိုမျိုးအမကမကြိုက်ဘူး။တခခုဘူးတဲ့အာယုံစိုက်လိုက်။အမမိဘကိုဝိုင်းကူတာပဲဖြစ်ဖြစ်သူဒီသူဟိုသူ focus house မှာသူ manager ခဏယူပါပြန်သွားတာလားပဲသွားတယ်သူ english ကိုတက်ပြောအဲ့လိုတခခုလုံနေမှာအမကအဲ့လိုမျိုးဟိုစာဖတ်နေဖတ်မဖတ်နေမိဘကိုသူအဲ့လိုလေ့ကျင့်မေးလေ့ကျင့်မေးရင်းနဲ့သူအဲ့ဒါသူ used to ဖြစ်သွားတယ်အဲ့လိုပေါ့သူတိတက်နားလည်လောက်တဲ့အရွယ်ခရဲကသူ့ကိုအရန် training ပေးခဲ့တယ်။မအိမ်တန်းရှင်ကြီးပဲဖြစ်ဖြစ်အမိသားစုနဲ့ပကံစေးအဲ့လိုမျိုးအိမ်နဲ့ဟိုသူနိုင်တဲ့လောက်လေးပေါ့နော်ဝေယာဝက်ဆာလေးသူကိုယ်တိုင်လုံနိုင်အောင်သူ့အစားအစာနဲ့သူလုံနိုင်အောင်အမသင်ပေးခဲ့တယ်။မသူတစ်ချိန်မကြောင်းသွားတက်ဖြစ်သွားတက်ခဲ့ဖြစ်မယ်ဖြစ်ဖြစ်သူစီကန်းရှိရှိလေးနဲ့သူကသူတတရဲ့လေးဖြစ်အောင်မိန်ကလေးတယောက်ပြပြတတဖြစ်အောင်ပေါ့လေအစားအစာရဲ့အရာပေါ့သင်ပေးခဲ့တယ်လက်ရှိမှာကလေးတွေရဲ့အလှမဲ့ပြောင်းပွဲဆိုတာကျောင်းကပွဲတွေရက်ွက်ကြီးရအစင်းနဲ့မြို့နယ်အစင်းပြောပွဲရှင်ပွဲတွေမှာသာတွေ့မြင်ရပေမဲ့ဖွံ့ဖြိုးတိုးတက်ပြီးနိုင်ငံတွေမှာတော့အဖက်ဖက်ကထူးချွန်ထက်မြက်တဲ့ကလေးတွေပေါ်ထွက်လာစေဖို့အတွက်ရည်ရွယ်ပြီးနိုင်ငံတကာအစင်းပြောင်းပွဲတွေကိုကျင်းပပေးနေကြတာဖြစ်ပါတယ်။ဒီလိုပြောင်းပွဲတွေကိုမြန်မာနိုင်ငံကကလေးငယ်တွေကနိုင်ငံကိုယ်စားပြုဝင်ရောက်ရှင်ပြိုင်ခွင့်ရရှိတဲ့အတွက်ဂုဏ်ယူဝမ်းမြောက်နေသူတွေရှိသလိုကလေးတွေရဲ့အနာဂတ်တွေဝေဝါးသွားနိုင်တာကြောင့်စိုးရိမ်မှုတွေနဲ့အပြစ်တင်ပြောဆိုမှုတွေလည်းရှိနေတာပဲဖြစ်ပါတယ်ခင်ဗျာ။